ဧပြီလ10ရက်နေ့မှာကျင်းပတော့မှာဖြစ်တဲ့ကြားဖြတ်ရွေးကောက်ပွဲကာလအတွင်းလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်လာစေဖို့အတွက်ကျောင်းသားလူငယ်တွေကဥဆောင်ပြီးဆွေးနွေးဟောပြောမှုတွေကိုမဦးပင်မြို့နယ်တွေကကျေးရွာတွေမှာပြုလုပ်ခဲ့ပါတယ်။ကျင်းပမှာလည်းအရက်ကဒူးဒူးနိုင်ရေးလှူရှားမှုတွေနဲ့ကျွန်တော်တို့ကျောင်းသားသမဂ္ဂအဖွဲ့ကြီးနဲ့လူ့သမားသမဂ္ဂအဖွဲ့ကြီးနဲ့ဓမ္မလှူရှားမှုတွေဆက်လက်ရည်ရည်တာဖြစ်တယ်။အဲ့တော့တွတ်တော်ရင်းတွတ်တော်ပါမှန်ချက်ညီလှူရှားမှုတွေနေရာတိုင်းမှာရှိဖို့လုပ်တယ်။ကျွန်တော်တို့မြို့ပြနဲ့ကျေးလက်ပေါ့။ကွာမှုတွေအများကြီးရှိတယ်။ရုပ်ကြလို့နိုင်ငံတကာသတင်းမီဒီယာတွေနဲ့ကဘာဆောင်ကြီးခံရတဲ့နေရာမျိုးတွေမှာသူတို့တွေကကြောင်ကြောင်ပေါ်ပေါ်ပေါ်တင်နေမဖြစ်နိုင်ရဲ့ဒီမှာကျေးလက်လို့ဟာလို့ကြတော့နေနေလည်းခဲ့ဖြစ်ဒါမျိုးဖြစ်နေကြရတာရှိတရားမျှတတဲ့ရွေးကောက်ပွဲဖြစ်လာဖို့ညောင်ဝိုင်းအော်ကရုံအင်းဒေအင်းမလေးရင်စုကျွဲထုံးဂျုံနဒါရွှေတောင်စတဲ့မအူပင်မြို့နယ်တွေကကြေးရော်တွေမှာတွားရောက်စီယုံဟောပြောခဲ့ကြတာဖြစ်ပါတယ်ကျွန်တော်တို့လူလုံးတဲ့နိုင်ငံကြီးကပြဿနာမရှိဘူး။အထူးမှမတိုက်ခိုက်ခဲ့။ဒါပေမဲ့ကျွန်တော်တို့နဲ့ရင်ဆိုင်လာတဲ့အခါမှာကျွန်တော်တို့ဟာရုံကလေးတွေမဟုတ်ဘူး။ကျွန်တော်တို့ဟာရင်းရင်းနဲ့ရင်းရင်းနဲ့လူတွေဖြစ်တယ်။ရင်းရင်းနဲ့တိုက်ပွဲဝင်သွားတဲ့လူတွေဖြစ်တယ်ဆိုတာကျွန်တော်တို့ဒီနေရာကနေကြည့်တာ။အဲ့တော့ဘုရားနိုင်ငံရေးမျိုးကျွန်တော်တို့လုပ်ကြပါလေကျွန်တော်တို့လူတွေအကျိုးရှိမဲ့ကျွန်တော်တို့လူတွေအတွက်အကျိုးရှိမဲ့ကျွန်တော်တို့လူအကျိုးကိုဆောင်ရွက်မဲ့လူခွေးတွေတောင်းဆိုပြီးဆောင်ရွက်မဲ့နိုင်ငံရေးမျိုးကိုကျွန်တော်တို့ဆောင်ရွက်ပေးကြပါဒါလူလုပ်တဲ့နိုင်ငံရေးပါကိုစော်ရန်ကိုအောင်ကျော်စိုးကိုဟန်ဝင်းအောင်ကိုအောင်ကျော်ကျော်ကိုမမောင်လက်စတဲ့လူငယ်တွေကစူးစီးပြီးဟောပြောခဲ့တာပါရန်ကုန်မြို့ပြကြီးတဝိုက်မှာလူ့ခွင့်ရေးဒီမိုကရေစီရေးတွေအတွက်တောင်းဆိုလှုပ်ရှားရေးဤဆိုင်ချင်းတော်ကြီးတွေကိုကျွန်တော်တို့ကာလအတန်ကြာရောက်ရှိခဲ့ပါတယ်အဲ့လိုရောက်ရှိနေစဉ်ကာလမှာ1998ကာလအေအော်တိုင်းမှာရှိတဲ့ကရင်ပါတီတွေအများကြီးထောင်ထဲကိုရောက်ရှိလာတယ်သူတို့တွေနဲ့ကျွန်တော်တို့ထောင်ထဲမှာဆုံခဲ့ရတယ်သူတို့တွေဟာအချုပ်ခန်းတွေအချင်းတော်တွေမှာခြင်ခံရတဲ့လက်ထိတ်ချိုးချီတွေဟာလက်တွေမှာအရာကြီးတွေဖြစ်အနာကြီးတွေဖြစ်အသက်ခံရထောင်ထဲမြစ်ရှင်ဓာများတွေကြားခံခဲ့ရပြီးတော့ကရင်မျိုးသားတွေအတွက်ထုံရှားပြီးထောင်ထဲကြားရောက်ခဲ့တာပါအဲ့တော့ကျွန်တော်တို့ကျောင်းသားတွေနဲ့ကရင်ပါတီတွေထောင်ထဲမှာရဲရဲတကယ်ကြီးစားခဲ့ကြတယ်တိုင်းပြည်အတွက်ထောင်ဝတ်ကူးမြောက်တဲ့အခါမှာတနည်းတူတူဆက်ဆက်ပြီးဘယ်လိုလုပ်ကြမယ်ဆိုတာကိုတိုင်ပင်ဆွေးနွေးရရဘူးလေဒီနေ့ဒီချိန်မှာလည်းကျွန်တော်တို့ဒီနေရာဒီနေပြည်မှာကရင်ပြည်သူတွေဓမ္မပြည်သူတွေနဲ့ကျွန်တော်တို့ထပ်မံတွေ့ရှိရပါပြီကျွန်တော်တို့ရဲ့စီလုံးညှို့မှုတွေဟာဘယ်လိုအခြေအနေအချိန်အခါမျိုးမှာမှာသူတွေနောက်ဆက်နောက်ဆက်ဖွဲလို့မရပါဘူးဆိုတာကိုဒါတက်တွေပြနေတာမဟုတ်ပါလားခင်ဗျာဖေဖော်ဝါရီလ25ရက်နေ့ကနေစတင်ပြီး26ရက်နေ့နဲ့28ရက်နေ့တွေထိရွာစဉ်တစ်လျှောက်လှည့်လည်ဟောပြောခဲ့ကြတာဖြစ်ပါတယ်။ခရီးအလံလေးပါကျွန်တော်တို့မလက်တူရွာကနေပြီးတော့အကိုတယောက်ကနေကျွန်တော်ကိုဖေးလိုက်ပါတယ်။ခရီးအလံအစ်စ်ကအဟောင်းလာ။ရေချင်းမှာနှစ်ပေါင်း20ကျော်ဒီလန်လေးရှိနေခဲ့ပါတယ်ဒီနေ့ဒီချိန်ကျွန်တော်တို့ကျောင်းသားသမဂ္ဂလက်ထဲကိုသူအနံလိုက်ပါတယ်အဲ့ဒီအလံလေးမှာစွန့်တင်းနေတဲ့အရာတွေကတွေးဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒီလန်လေးဒီနေ့ဖတ်ပေါ်ခွင့်ရလာပါပြီစစလုံးကမင်းကျွန်တော်မင်းရဲ့မိခိုးတွေကိုဟောဒီမှာရှိတဲ့ပြည်သူလူထုတွေဖြည့်ဆို့ခွင့်ရပါတယ်ဆိုးနဲ့တွေးပစ်ဆက်ခဲ့အောင်အဲ့ဒီအလံမှာဆိုးနဲ့တွေးတွေဟာကျွန်တော်တွေးရတော့မဟုတ်ဘူးဟောဒီမှာထိုင်နေတဲ့လူတွေတွေးတွေမဟုတ်ဘူးကျောင်းသားသေးသေးလေးတွေတွေးတွေကျောင်းသားငယ်ငယ်လေးတွေတွေးတွေသူတို့မှာဘာပြောကမှမရှိဘူးဘာဝါရမှမရှိဘူးဘာအာဏာမှမရှိဘူးသူတို့မိဘတွေခံစားခဲ့ရတဲ့ဒုက္ခတွေသူတို့ကိုယ်တိုင်မခံစားနိုင်တော့တဲ့အတွက်ကြောင့်88ရေးခင်းမှာဟန်နီမူဝီမြို့ပေါ်ဆေးရုံကြီးရှေ့မှာသူတို့ရဲ့အသက်တွေပြေးပြီးဟောဒီနေရာမှာဟောဒီဒီနေ့ပြည်သူတွေကျွန်တော်တို့ဒီစကားတွေပြောခွင့်ရဖို့ဒီစကားတွေကြားခွင့်ရဖို့အတွက်သူတို့အသက်တွေပေးသွားခဲ့တယ်သူတို့တွေးတွေဆုံးထင်းသွားခဲ့တယ်အဲ့ဒီအလံလေးမအူပင်မြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေကကြားဖြတ်ရွေးကောက်ပွဲမှာဝင်ရောက်မဲထဲမှာဖြစ်တဲ့ပြည်သူလူထုတွေနဲ့နိုင်ငံရေးကိုစိတ်ပါဝင်စားတဲ့လူငယ်အများအပြားဟာဟောပြောဝဲရှိရာတွေစီရောက်ရှိလာပြီးစိတ်ပါဝင်စားစွာလာရောက်အားပေးနားထောင်ခဲ့ကြတာဖြစ်ပါတယ်ရှင်။